လာပါကျွန်တော်ဒီနေ့ basic stock market course trading stock technical ကိုကျွန်တော်အောက်တန်း through အပို့ချမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ question တစ်ခုရှိလာတာပေါ့ stock market မှာဝင်ပြောင်းမအလုပ်လုပ်တဲ့လူတွေဝယ်ရောင်းလုပ်တဲ့လူတွေ investment လုပ်တဲ့လူတွေပေါ့တို့တွေအတွက်ကျွန်တော် question တွေတစ်ခုရှိလာတယ်အဲ့ဒါဘာလဲဆိုတော့ technical trading ဆိုတာဘာလဲဆိုတဲ့ question လေးကျွန်တော်တို့ကမေးဖို့ဖြစ်လာပါတယ်အဲ့တော့ trading stock technically မှာစက္ကလုံတစ်ခုအနေနဲ့က technical trading ဆိုတဲ့စက္ကလုံလေးတစ်ခုတွဲပြီးပါလာပါတယ်ပါလာရဆိုတဲ့အခါကျတော့ဒီဥစာလေးကိုကျွန်တော်တို့ကအဲနည်းနည်းဖတ်ကြာမှာဖြစ်သေးတဲ့လူတွေရှိပါလိမ့်မယ်အဲ့တော့ ကျွန်တော်ဒီ training ရဲ့အဓိကရွေးချယ်ချက်ကတော့ technical trading ဆိုတာပါလဲဆိုရင်ဟာကိုကျွန်တော်ကအခြေခံအဖြစ်သိရှိတားလည်ပါအောင်ကျွန်တော်ပို့ချမှာဖြစ်ပါတယ်ကျွန်တော်နာမည်အောင်သိထုတ်ပါ Society of Technical Analyst UK March ရှိတဲ့ professional body တစ်ခုရဲ့မြန်မာ chapter ကိုကျွန်တော် secretary ဖြစ်ကျွန်တော်တာဝန်ယူပါတယ် SDA ဆိုဆိုရင် UK မှာ technical analyst တွေရဲ့ professional body တစ်ခုဖြစ်ပြီးတော့မှာမြန်မာပြည်မှာဆိုရှင်တော့ MMAS မြန်မာ Market Analyst Society ဆိုပြီးမှာမြန်မာ chapter တစ်ခုဖြစ်ပါတယ်ဒါကတော့ကျွန်တော်ကျောင်းရဲ့ အဲဝက်ဘ်ဆိုက်ပါကျွန်တော်တို့စတော့မာကတ်နဲ့ပတ်သက်တဲ့ course တွေ finance နဲ့ပတ်သက်တဲ့ course တွေကိုကျွန်တော်တို့ online တော့လောကောင်း classroom based တ ba ော့လောကောင်းကျွန်တော်ပို့ချနေပါဗျာကျွန်တော်တို့ဝက်ဘ်ဆိုက်နာမည်ကတော့ www.ibmmyanmar.com ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကြောင်းတဲ့ affiliate လုပ်ထားတဲ့ professional bodies တွေဖြစ်ပါတယ် UK အချိတ် ACSI CISI UK အချိ SI, တ် ICAEW Chartered Institute for Security and Investment uh, UK မှာအချိတ်တဲ့ Institute of Chartered Accountants in England and Wales ကြည့်လို့ရှိရင်တခါ society of technical analyst intrusion ဆိုတဲ့ professional body န si uh, ဲ့ကျ in, ွန ja ်တေ no, j ano, j ano, ာ်ချိတ်ဆက်ပြီးတော့မှသင်ကန်းစာတွေကျွန်တော်တင်တန်းပြီးပို့ချလည်းရှိပါတယ်အဲ့တော့ဒါကတော့ကျွန်တော်ကိုပိုင်းဖော်ထုတ်ထားတဲ့ quotation တွေတခုပါအဲ့တော့တစ်ချက်လောက်အဖတ်ကြည့်ပါစေဖတ်ကြည့်လို့ရပါတယ်အဲ့တော့အဓိက technical study ဆိုတာဘာလဲဆိုတော့လူတွေရဲ့ emotion ကိုကျွန်တော်တို့လေ့လာတာပါ technical study ဆိုတဲ့အဥဆောင်မှဘာလဲဆိုတော့ကျွန်တော်တို့ခားတိုင်းမြင်နေကြပါဘောတော့ technical လို့ပြောလိုက်လို့ရှိရင်ကျွန်တော်ပင်ရယ်နေ ဟုတ်လားမော်တိုရီလက်ပတ်နဲ့အစိပ်ပိုင်းတွေရွေရှားတဲ့အစိပ်ပိုင်းတွေပါမယ်လို့ကျွန်တော်ထင်ပါရတယ်။ဒါပေမဲ့တကယ်မှဆိုရှင်တော့ဒီ capital market မှာရှိတဲ့ technical analysis ဆိုတဲ့ဟာကြတော့ဘာလဲဆိုတော့လူတွေရဲ့ emotion ဟုတ်လား stock market မှာ financial market စီမှာရှိတဲ့လူတွေရဲ့ emotion ကိုကျွန်တော်တို့လေ့လာတာဖြစ်ပါတယ်။လူတွေရဲ့ behavior ကိုလေ့လာတာဖြစ်ပါတယ်။အဲ့တော့တစ်ချိန်မှာခက်စားလာတဲ့ရှင်ရှိတဲ့ behavioral finance ဆိုတဲ့ဟာဒီ financial market မှာရှိတဲ့လူတွေရဲ့ behavior ကိုလေ့လာတဲ့ဘာသာရပ်တစ်ခုဖြစ်တဲ့ behavioral finance ကိုလေ့လာတဲ့ tools တခုအနေနဲ့တုံးလို့ရပါတယ်။ ကျွန်တော်တို့ကျောင်းအနေနဲ့ကတော့အခုလက်ရှိမှာ Daiwa Securities နဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ market in corporate <foreign language> finance ဆိုတဲ့ capital market development ဖြစ်ဖို့အတွက်ကျွန်တော်တို့ full scholarship ပေးပြီးတော့မှ training program တွေပို့ချဖို့ရှိပါတယ်ဒီ program ကိုကျွန်တော်တို့ကဘယ်သူက funding လုပ်ပေးလဲဆိုတော့ Daiwa Myanmar Japan Foundation DMGF ကဝင်ပါမှာ fully funded လောက်ပေးပါတယ်နောက်တစ်ခုကကျောင်းရဲ့ activity တခုနဲ့လည်းပြောမှဆိုရှင်တော့ stock market မှာဝင်ရောက်အလုပ်လုပ်နိုင်မယ်ဆိုရှင် security company representative license ဆိုတဲ့ကျွန်တော်တို့ training course တွေတော့ကျွန်တော်ပို့ချရက်ရှိပါတယ် နောက်တစ်ခုကကျွန်တော်တို့ကြောင်းနေတဲ့ငယ်ရွယ်တဲ့ new generation finance နဲ့ပတ်သက်တဲ့လူငယ် generation တွေကိုကျွန်တော်ကစတင်မွေးထုတ်ပေးနေပါပြီထူးချွန်တဲ့ကျောင်းသားကြီးလည်းကျွန်တော်ရှိနေပါပြီဒါရတာကျွန်တော်တို့ရဲ့ activity တွေရဲ့ record တချို့ပါနောက်တစ်ခုက technical analysis ကိုကျွန်တော်2005ထီရစပြီးလို့မှပို့ချခဲ့ပါတယ်အဲ့တော့ဒီဥစာကိုကျွန်တော် qualify ဖြစ်ပြီးတော့မှစပြီးပို့ချတာဖြစ်ပါတယ် အဲ့ဒါကျွန်တော်ပို့ချပေးပါတဲ့ရတဲ့အကြောင်းအရာတွေ concept တွေက risk ကိုအခြေခံတဲ့ concept တွေအကြောင်းအရာတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော် risk discourse လေးကိုဒီနေ့ပြောပြချင်ပါတယ်။အဲ့တော့ကျွန်တော်တို့ခုဒီမှာတင် जा ပို့ချမဲ့ခေါင်းစဉ်များဟာဆိုရှင် training purpose ဖြစ်ပါတယ်။တကယ်လို့ကိုကကိုပိုင်ပတ်စံယင်းနီမြုံနေမှုလုပ်မယ်ဆိုလို့ရှိရင်တော့ကိုရဲ့ယင်းနီမြနေမှု capital တခုသည် affordable capital တခုဖြစ်ဖြစ်ပါမယ်။နောက်တစ်ခုက trading နဲ့ investment ဆိုတဲ့ဟာက risk ကိုအခြေခံတဲ့ activity တွေဖြစ်ပါတယ်။ အဲ့ဒီခါကြတော့ကိုယ်ကမြှောက်နေမယ်ဆိုရှင်ဒီ risk တွေကိုခံနိုင်တဲ့အနေအထားမှာဖြစ်ပါပါမယ်ကျွန်တော်ဒီ topic မှာဘာတွေပါမလဲဆိုတော့ essential price information တော့ပါလဲဆိုတော့ကျွန်တော်၄လာမယ်ပြီးလို့ရှိရင် market analytical techniques တွေဘယ်လိုအမျိုးအစားရှိသေးလဲဆိုတော့ကျွန်တော်၄လာမယ်ပြီးလို့ရှိရင် charting miscent တွေကျွန်တော်၄လာမယ်ပြီးလို့ရှိရင်ဒီက technical analysis ရဲ့ basic concept တွေကိုကျွန်တော်တို့၄လာမှာဖြစ်ပါတယ်နောက်တစ်ခုက basic candlestick charting ကိုလည်းကျွန်တော်၄လာမှာဖြစ်ပါတယ် အဲ့တ <im> ော့ကျွန်တော်ခုဒီမှာတစ်ချက်ကြည့်အောင် applications of technical analysis technical analysis ကို financial market မှာဘယ်လိုကျွန်တော်အသုံးပြုမလဲဒါကတော့ကျွန်တော်တို့ covid မဖြစ်ခင်မှာဖြစ်ခဲ့တဲ့အခြေအနေတချို့နဲ့ covid ဖြစ်ပြီးတော့ stock market မှာဖြစ်ပေါ်ခဲ့တဲ့အခြေအနေတချို့ကို technical analysis ကိုအသုံးပြုပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ technical pattern တွေဖြစ်ပေါ်တာတွေ့ရပါတယ်အဲ့တော့ဒီအခြေအနေဟာဆိုလို့ရှိရင် ဒီ chainId ဟာဆိုရှင် market top ဖြစ်နေတဲ့အခြေအနေပါအဲ့တော့ US မှာဒါက Apple ရဲ့ share price ဖြစ်ပါတယ်အဲ့တော့ covid ဖြစ်တူရဲ့အခြေအမှဘာဖြစ်လဲဆိုတော့ဈေးတည်ထိုးဆင်းွားတယ်အဲ့ထိုးဆင်းွားအခြေအမှမတိုင်းကြပါဘာဖြစ်ခဲ့လဲဆိုတော့ market top ဖြစ်ခဲ့ပါတယ်အခုဒီမှာဖြစ်ပေါ်နေတဲ့ pattern watch pattern လို့ခေါ်တယ်ဒီ pattern ဟာ market top ဖြစ်တဲ့ pattern တစ်ခုပါအဲ့တော့ market top ဖြစ်တဲ့ pattern နဲ့ market crash ဖြစ်တဲ့ timing နဲ့အကြောင်းညာတွေက깟ကြည့်ပြီးတော့မှဒီမှာဆိုရှင် gap နဲ့အောက်ကိုဆင်းလာတာအများကြီးတွေ့ရပါတယ် နောက်ဘက်မှာဒီ chart ကိုပဲကျွန်တော်ဆက်ပြီးမှာရှင်းပြပေးပါမယ်။အခုဆိုရှင်တော့ market တစ်ခုက recovery ဖြစ်လာတယ်လို့ပြောလို့ရတာပေါ့။ဒီပါဆိုရှင်လားဒီတိုင်းပါပဲ။ဒီဥပစာကြတော့ Dow Jones Industrial Average DJIA COVID မတိုင်ခင်မှာ market က top ဖြစ်ခဲ့တယ်။ခုတော့ Apple stock အတိုင်းပဲ။အဲ့ဒီမှာဒီမှာအပြာလိုင်းနဲ့တစ်လိုင်းတွူရပါလိမ့်မယ်။ဒီအပြာလိုင်းလေးကတော့ trend line လေးပါ။အဲ့ဒီ trend line violation က COVID ဆိုတဲ့သတင်းကြတဲ့အချိန်မှာ trend line violation ဖြစ်ပြီးတော့ market ကဂျာကန်ညှာစွာတည့်ရတည့်ရဂျာကန်ညှာစွာဒီတို့ရဲ့ ဒီ risk code risk management system ဖြစ်တဲ့ circuit breaker တွေမှာပြုတ်တဲ့အခ í ကိုကျွန်တော်ဈေးတရက်တည်းမှာကြာဆင်းရပါတယ်။အဲ့တော့ဒီနေရာကိုကြည့်မဲ့ဆိုရှင်ရင်ဘာဥပမာလဲဆိုတော့ market ကိုင်းတောမှာ trend line valuation ဖြစ်ပြမ output ကိုတအားဆင်းသွားတာတွေ့ရမှာဖြစ်ပါတယ်။ခုနတွေ့ခဲ့တဲ့ pattern အတိုင်းမှာပဲဒီမှာဆိုရှင်လေဘာ pattern တွေ့ရမှာဆိုတော့ watch pattern တစ်ခုတွေ့ရမှာဖြစ်ပါတယ်။ watch pattern violation ဖြစ်တဲ့ဒီမှာအပြလိုက် deadline ရှိပါတယ်။အဲ့ဒီအပြလိုက်နေ့ရာ trend line နေပါတယ်။ဒီဥစ္စာလည်း valuation ဖြစ်တယ်။အဲ့တော့ပြောမဲ့ဆိုရှင် technical နဲ့ တော no, ့ဖတ mm ်တမတ်အချက်လက်တွေကလာပြီးမှတိုက်ဆိုင်မှုရှိရတွေ့ရပါတယ်အဲ့တော့ market တစ်ခုကဘယ်တော့မှတဖြောက်နဲ့မသွားပါဘူး market ကတက်လိုက်ကျလိုက်ဖြစ်နေမယ်အဲ့ခါကျတော့ရှင်တက်ပြီးတော့ရှင်ပြန်ကျတယ်အကျစရာအကြောင်းတွေလည်းဖန်တီးလာလိမ့်မယ်အဲ့ကျစရာအကြောင်းဖန်တီးလာမလားဖန်တီးဘူးလားဆိုတဲ့ဟာတော့ကျွန်တော်ကြိုတည်ပြီးတော့မသိနိုင်ပါဘယ်မှာ technically ကတော့ market တစ်ခုဒီတော့ပီဖြစ်နေပြီလားတော့ပဖြစ်နေတဲ့ pattern လားဆိုတော့ကျွန်တော်တို့ဒီမှာခန့်မှန်းလို့ရပါတယ်ဒီ pattern ကြီးက market top ဖြစ်နေတဲ့ pattern ပါအဲ့ဒါကိုလေကျွန်တော်ပြောတော့လို့ဟာသူ့ရဲ့ technical pattern အပြင်ပြောလို့ဆိုရှင် watch pattern လိ pat ု first, fourth, fourth on, <Yeah. S 1> ့ခ <ELLE: Yeah. S 2> ေါ်ပါတယ်အခုဆိုရှင် market recovery ဖြစ်တဲ့ဟာဘယ်ဥပြန်လာလဲဆိုတော့ဒီမှာအပြောင်းလိုက်တက်လိုက် ਉਹ ပြန်လာစမ်းပါတယ်အဲ့ဥစ္စာကတော့ resistance လို့ခေါ်ပါတယ်တိတာပါပဲ market ကဒီကြယ်ဘက်မှာဆိုရှင်ဒီမှာတစ်ချက်ထိတယ်ဒီမှာတစ်ချက်ထိတယ်ဥဒီမှာတစ်ချက်ပြန်ထိတယ်ဒီကောဒီကိုကြောက်ဝင်ပြန်တော့မှာဆိုတော့နောက်ထပ် level တစ်ခုရှိတယ်အော်ဒီမှာနောက်ထပ်သူရେ resistant level တစ်ခုရှိပါတယ်အဲ့တော့ဒီအိမ်မှာဖောက်ခဲ့တည်ရှိတော့ဆိုတော့သူတွားပို့ကြားလေဆိုတော့ US market ကလက်ရှိမှာ covid အလွန်မှာ recovery ဖြစ်နေဆိုတော့ကျွန်တော်မြင်နေရပါတယ်နောက်တစ်ခုက ရက်ကူစတော့မာကက်မ si ှာဘာတွ yes ေဖြစ်နေသလဲဒီမှာဆိုချင်းမြန်ပစ်454.4ဟလာတဲ့တဲမှာရှာစီရအတက်ကြီးမယ်အကျ၄ရှိမယ်အဲ့အတက်ကြီးရှိရအကျ၄ရှိရဥစ္စာတွေကိုကျွန်တော်ကဘာနဲ့ပေါ်ပြမှာဆိုတော့မျက်လုံးနဲ့မြင်တာလောက်အောင်ကျွန်တော်က chart တွေနဲ့ပေါ်ပြပါမယ်ဒါကတော့မနေ့ကမြန်ပစ်ရဲ့အပိတ်ဈေးတွေတခုပါရုတ်တက်ကြီးမှာဆိုရှင်တော့ဒီဈေးတွေကတက်လိုက်ကျလိုက်ဖြစ်ချင်ဖြစ်တယ်လို့အကြံပေးအာတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့လေ technically တိတ hmm. ်ချလေ tense, see, bridge, ့လာနိုင်မှာဆိုလို့ရှိရင်တော့ဒီ chart တွေကဖြည့်စွက်ချက်ဖြစ်တာမဟုတ်ပါဘူးဒီမှာဆိုရှင် range bound trading ကိုခေါ်ပါတယ် narrow range တကူမှာအကြောင်းငွေဖြစ်နေတယ်ဒီ narrow range လေး violation ဖြစ်သွားတဲ့အချိန်မှာသူဒီ market bottom တကူရောက်လာတယ် bottom ရောက်လာပြီးတော့တစ်ခါပြန်ပါဖြစ်လဲဆိုတော့နောက်ထပ် range တကူမှာအကြောင်းငွေဖြစ်နေတာတွေ့ရပါတယ်အခုဒီမှာ highlight လုပ်ထားတဲ့ range မှာဆိုရှင် market ကဒီ chart ထဲမှာပဲတက်လိုက်ကျလာဖြစ်တာတွေ့ရပါတယ်အဲ့ဒီမှာ concept တကူကပါလဲဆိုတော့တကယ်လို့မြင်ဒီ range ခြေအိမ်ပုံမှာ ဖောက်ထွက်သွားခဲ့တယ်ရှိတော့ဒီမတ်ကတ်ဘယ်လိုသွားမလဲအဲ့တော့တွေ့ရနောက်ထပ် range တစ်ခုကဒီမှာရှိပါတယ်တကယ်လို့ဒါမတ်ကတ်ကဒီ area အပိုင်းပေါ်မှာကြော်ပြီးတော့มาဒီပေါ်တက်လာခဲ့တယ်ရှိဆိုတော့နောက်ထပ် resistance level တစ်ခုကဒီ area မှာရှိတာတွေ့ရပါတယ်နောက်တစ်ခုက USD MMK weekly chart တစ်ခုကြည့်အောင်ဒီမှာဆိုလို့ရှိရင်လေးချာမလိတာဘူးဆိုတော့ဈေးတွေက random တက်လိုက်ကျလိုက်ဖြစ်တယ်လို့ထင်ရမှာဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းက random ဖြစ်ခဲ့တာမဟုတ်ပါဘူး လာပေါင်းများစွာ narrow range တခုမှာဈေးနှုန်းအဖြစ်တော့800ယား800ယားနဲ့800 50ချားလေးမှာပေါ့နော်တက်လိုက်ကျလိုက်ဒီမှာသူ side ways တွေပြေးနေတယ်ပြေးနေပြေးမှာဒီမှာ violation ဖြစ်တယ်ဒီဥစ္စာကကျွန်တော်ပြီးခဲ့တဲ့ the batch မှာ market crash မဖြစ်ခင်မှာကျွန်တော် sorry ပြီးခဲ့တဲ့ the batch ဈေးနှုန်း၄ US ဒေါ်လာဈေးနှုန်း၄အများကြီးမချခင်မှာဟိုကပေါ့နော် capture လုပ်ခဲ့တဲ့ chart လေးဖြစ်ပါတယ်အဲ့တော့ကျွန်တော်မှန်းခဲ့တဲ့ဟာဘာလဲဆိုတော့တကယ်လို့မြန်ဒီ area အပိုင်းပေါ်မှာ ဆັບဒီစင်ခဲ့တည်ရှိတော့မတ်ကက်တိဘယ်လိုသွားမလဲဆိုတော့ဒီဧရိယာကိုသွားမလဲဆိုတော့ကျွန်တော်တို့ကပြီးခဲ့တဲ့ဘတ်မှာကျွန်တော်တို့မှတ်ထားခဲ့ပါတယ်။အခုလက်ရှိ chart ဘယ်လိုဖြစ်တလဲစောကြည့်အောင်။ဒါလက်ရှိ daily chart ပါ။ဈေးနှုန်းဟာဆိုရှင်1300အောက်လောက်တိကိုရောက်ခဲ့ရတွေ့ရပါတယ်။ဒါကတော့ weekly chart ပါ။ပြီးခဲ့တဲ့ဘတ်မှာကျွန်တော်တို့ကြည့်ရဲ့ချိန်မှာဒီထိပဲရှိပါတယ်။အဲ့တော့သူကဘယ်လိုလာလဲဆိုတော့ခုနက chart ကိုပြန်သွားမလဲဆိုရှင်ဒီမှာအဝါရောင်ချိန်ထားတဲ့အ하လက်လှထားတဲ့ range တခုကို market တခုကဆင်းလာတွေ့ရတယ်။ เส้นลาပြီးတော့မှာဒီ area ကဘာဖြစ်သွားလဲဆိုတော့ support area ဖြစ်သွားခဲ့ပါတယ်ဖြစ်သွားပြီတော့တခါအခု range bound ပြန် trade လုပ်နေပါ ಬಿ ဒီ area မှာအဲ့တော့ဒီကိလို့ဒါဒီ range area ပေါ့နော်ခမန့်ကြီး1300နဲ့90လောက်အောက်ဖက်လောက်ပြောင်းပြီးဆိုရှင်တော့ market ကဒီဈာမှာရှိတာကြီးရှိတယ်အဲ့တော့ပြောင်းပြီးဆိုရှင်တော့ market တွေက range din trade လုပ်ပါတယ် random ခုတော့လိုက်ဒီလိုက်လို့တာမဟုတ်ပါဘူးအဲ့တော့အခုလတ်ရှိမှာဒီ range မှာ trade လုပ်တယ် violation ဖြစ်သွားရှင်ဒီဘက်သွားမယ်တော့ဘုံဒီအောက်ထက်မှာ trade လုပ်တာကြီးရှိပါတယ်နောက်တစ်ခုကကျွန်တော်တို့ဒါကတော့ကျွန်တော်တို့ပုတ်ချနေတဲ့ CSIIC Well and Investment Management ရဲ့ training syllabus တခုပါအဲ့ training syllabus မှာဘာတွေပါလဲ investment analysis ဆိုတဲ့ chapter တခုပါပါတယ်အဲ့ chapter မှာဘာတွေပါလဲဆိုတော့ fundamental and technical analysis ဆိုပြီးမှ concept တခုနေလရှိပါတယ်အဲ့တော့ဒီ concept မှာဘာတွေလေ့လာရမှာလဲဆိုတော့ကျွန်တော်တို့ခုနကပြောခဲ့တဲ့ chart တွေအကြောင်းလေးလေ့လာရမယ် technical concept တွေလေ့လာမှာဖြစ်ပါတယ်နောက်တစ်ခုကဒါကကျွန်တော် UK မှာနေတဲ့အချိန်မှာအမတည်းရတင်ထားတဲ့ ประเทศาผิดไปเลยပါအဲ့တော့ဒီမှာ topic တက်ခုကိုကျွန်တော် halle လို့ထား topic ကိုကြည့်ပါဆိုရှင်အဲ့အချိန်မှာ stock market က crash မဖြစ်သေးပါဘူး day option ဆိုရှင်ကျွန်တော်တို့2005လောက်ပဲရှိပါတယ်เนาะ2005လောက်ပဲရှိပါတယ်2005လောက်ပဲရှိရဲ့အချိန်မှာ market က DA ရောက်လောက်မှာရှိနေအဲ့ A ရောက်မှာဘယ်သွားလဲဆိုတော့တစ်ပြေးတက်သွားပြီမှာပြောင်းချင်စိုးဟာကို technical analyst ဒီ chartist တွေအပိုင်းပေါ်မှာ ခံမှန်းခဲ့ပါတယ်တကယ်လည်း market crash က2008ထိတည်းမှာ market crash အကြီးကြီးဖြစ်ခဲ့ပါတယ်အဲ့တော့ကြောက်မယ်ဆိုရှင်2005 6လောက်ထဲက analyst တွေကကြိုပြီးတော့ market တစ်ခုသည်ဒီလိုတက်လာပြီးတော့မှာတက်ပြီးဖြစ်သွားပြီရဲ့အချိန်မှာအောက်ကပြန်ဆင်းလာမင်း recession ဖြစ်နိုင်ရှိရယ်ဆိုတဲ့ဟာကိုကျွန်တော်တို့ခံမှန်းခဲ့ပါတယ်တကယ်တမ်းလည်း2008ထိတည်းမှာ crisis ဖြစ်ခဲ့ပါတယ် technical analysis ကိုကျွန်တော်တို့ဘယ်လိုသုံးမဲ့ကြည့်ရအောင်အဓိကတော့ stop တွေရဲ့ဈေးနှုန်းအတက်ချတွေ gold market foreign exchange commodity ဈေးကွက်တွေရဲ့ အတက်ကျတွေကိုကျွန်တော်တို့ကခိုင်မှန်းတဲ့ညမှာသုံးပါတယ်နောက်တစ်ခုက mark ဒီ trading နဲ့ investment decision တွေပြုတ်လောက်တဲ့အခါမှာလည်းကျွန်တော်တို့အသုံးပြပါတယ်နောက်တစ်ခုက market study investment analysis တွေကိုပြုတ်လောက်တဲ့အခါမှာလည်း research လုပ်တဲ့အခါမှာလည်းအသုံးပြပါတယ်နောက်တစ်ခုက technical analyst တွေကိုပေါ့နော် technical analyst analyst ပါတဲ့ကူကြည့်တုံးပြီးတော့ market ကိုလေ့လာရလူတွေကိုဘယ်လိုဘာလောက်ခေါ်လဲဆိုတော့ chart ဆိုခေါ်တယ် technical analyst လောက်ခေါ်တယ် market technician market analyst ဆိုပြမအမြင်ပေါင်းစုံနဲ့ခေါ်ဝါတွေ့ရမှာဖြစ်ပါတယ်အဲ့တော့ stock market ကိုကြည့်မင်း foreign exchange currency market တွေကိုကြည့်မင်း commodity market တွေကိုကြည့်မင်းဆိုလို့ရှိရင်ဘာကြီးတွေ့ရမလဲဈေးနှုန်းအတက်အကျတွေတွေ့ရမှာဖြစ်ပါတယ်ဈေးနှုန်းနေရာခုနကပြောခဲ့သလိုပဲတငိ့အဲတတ်ဆက်တယ်မတွားနေပါဘူးအတက်တွေရှိမင်းအကျတွေရှိမင်းအဲ့ဒါဆိုရှင်ဈေးနှုန်းအတက်အကျတွေဈေးနှုန်းရွှေရှားမှုတွေရဲ့ဘာကြောင့်ဈေးနှုန်းတွေရွှေရှားရလဲခုနကပြောခဲ့တဲ့ဈေးနှုန်းအတက်အကျတွေမှာ ပါကြောက်ဈေးနှုတ်နေရွေးရှားရတာလေဘယ်ဥစ္စာကအေးပါတယ်ကျွန်တော်စီမှာအဖြီးရှိရှိလေးတခုရှိပါတယ်ဝဲသူဒီရောင်းသူတောင်းတဲ့ဈေးကိုတောက်လျှောက်ပေးနိုင်တယ်ဆိုလို့ရှိရင်ဈေးဒီတဖြည်းဖြည်းတက်လာပါလိမ့်မယ်ဒါက demand and supply ကိုကျွန်တော်အခြေခံပြီးမှရှင်းပြတာဖြစ်ပါမယ်အခြေခံလေးမှာပဲဘယ်ချိန်မှာဈေးကြပါမလဲရောင်းသူများသည့်ဝဲသူပေးတဲ့ဈေးကိုဝဲသူပေးတဲ့ဈေးနဲ့ချပြီးကြောင်းမဟင်ချပြီးကြောင်းမဟင်ဈေးဒီဇက်တိုက်ကြလာမှာဖြစ်ပါတယ်အဲ့တော့ပြန်စစကြည့်အောင်ဝဲသူဒီဘယ်ချိန်မှာပို့ပေးမလဲ ဒီနေ့ွယ်လိုက်တယ်နောက်နေ့မှဈေးတက်တယ်ချင်းရှိဆိုချင်းဒီနေ့ဈေးတက်ကိုနည်းနည်းပုတ်ပြီးပြီးတော့မှဈေးကိုတွန်းတက်မှာဘာဖြစ်လို့လဲဆိုတော့ပုတ်ပြီးမြင့်တဲ့ဈေးနဲ့သူကရောင်းလို့ရလို့တစ်ခါနောက်တစ်ရက်ရောက်သွားပြန်အောင်ဈေးကတက်နေပြီွယ်သူသည်ဒီနေ့မှာပောက်ဈေးနဲ့ွယ်လိုက်မယ်နောက်တစ်ရက်မှဒီထပ်ပုတ်ပြီးမြင့်တဲ့ဈေးနဲ့ွယ်လို့ရတယ်ဆိုချင်းသူသည်မြင့်တက်နေတဲ့ဈေးကိုလည်းသူက లై ့ွယ်နေပြီးတော့မှပုတ်ပြီးမြင့်တဲ့ဈေးနဲ့ပြန်ပြီးရောင်းมาပေါ့အဲ့ခါကျတော့ချင်းရောင်းသူကရောင်းသူဘက်ကပြောင်းကြည့်မယ် ဘယ်သူမှဆိုရောင်းချနေတဲ့အဥ္စာတော့ဈေးအမြင့်နဲ့ရောင်းချတာပဲဘယ်သူမှဈေးလျှော့ပြီးမရောင်းချဘူးအဲ့တော့ဈေးအမြင့်နဲ့ရောင်းချတဲ့အခါကျတော့ဝယ်သူကလည်းသူတို့ခေါ်တဲ့ဈေးကိုပြည့်ရဆိုရှင်ရောင်းသူကလည်းညှင့်ပြီးပေးမယ်ဝယ်သူကလည်းညှင့်ပြီးပေးမယ်ရောင်းသူကလည်းဈေးကိုထပ်ညှင့်ပေးဆိုရှင်ဈေးဒီတဖြည်းတုံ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 တော့လို့ရှိရင်တဖြည်းဖြည်းတက်သွားတူရတချေနဲ့မှာပဲရောင်းသူနည်းနည်းကဈေးကိုလျှော့ချမှာတော့မဟုတ်ဘူးဒါပေမဲ့ဝယ်သူကတော့ခင်ဗျားတို့ရဲ့ stock ကိုကျွန်တော်ကဒီဈေးပဲပေးနိုင်ပါမယ်ဆိုရှင်ဒီထက်နဲ့ပုံမှန်ပေးလို့ဆိုရင်ရောင်းသူကရောင်းချနေတဲ့အားများလာတယ်နော် กว่าบ่เนาะกว่าบ่อะแฉละก็မျိုးส่วนเฉยมาบ่ยောက်ลูกไอ้ยาละได้ยောက်ลูกอ้ามาละเฉยมายောက်ตัววธีช่อยောက်เหมธีช่อยောက်ละเฉยมาวธีอ่ะแลตะกะลูกดินี่วแห่เซ็งเนี่ยนောင်นี่วแห่ซิอ่ะแซ่บปิมาจ่ในเหย่ชีเลยสูชิงวแห่ตัวอ่ะไอ้นี่มาบ่แห่จริงได้อยู่บ่แห่จริงได้ไปมั้ยยောက်ตัวอ่ะตู้อสาวแห่จริงลองบ่ารู้อ่ะซอแทบพี่ช่อไปได้ซอว่าเซ็งนุ้งโกอะแทรคทีฟဖြစ်ละအောင်ช่อไปช่อไปช่อไปนี่ဈေးนุ้งนี่ก็ทပြည့်ซင်းละมั้ยวแห่ตัวอ่ะแลช่อပြီးไปช่อပြီးไปช่อပြီးไปซะเนี่ยဈေးนุ้งอ่ะทပြည့်ซင်းวะมั้ย ဒါက zeno movement တွေကိုကျွန်တော် demand and supply side ကပေါ်မှာစဉ်းစားတာဖြစ်ပါတယ်။အဲ့တော့ခုနပြောခဲ့တဲ့ရောင်းသူတွေဝယ်သူတွေကိုကျွန်တော်ကဘယ်လိုမြင်နိုင်မလဲ။သူတို့ရဲ့ buying pressure selling pressure ကြီးကျွန်တော်ဘယ်လိုမြင်နိုင်မလဲ။ chart ဒီပေါ်မှာမြင်နိုင်ပါတယ်။အခုဒီမှာကြည့်မှာဆိုရှင် market top တွေကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒီမှာဆိုရှင် market bottom တွေ့ရမှာဖြစ်ပါတယ်။ဒီနေရာတွေမှာဘယ်သူတွေဝင်လာမလဲဆိုတော့ရောင်းသူတွေဝင်လာမှာမင်းဒီနေရာမှာဘယ်သူတွေဝင်လာမှာမလဲဆိုတော့ဝယ်သူတွေဝင်လာလိမ့်မယ်။ ဒီကဲမွာဈေးကအရင်ပြတဲ့ခါကြတော့ဝယ်သူကမဝယ်တော့ဘူးရောင်းသူကဈေးတွေကိုရှော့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 ရောင်းပါမယ်ဒီညမှာရောင်းသူကဒီနဲ့ပုံပြီးရှော့လို့မရတော့ဘူးမရှော့ချင်တော့ဘူးဝယ်သူကဝယ်ချင်လာတဲ့ခါကျောက်ရှင်ဝယ်သူအားများလာတဲ့ခါကျောက်ရှင်ဈေးကတဖြည်းဖြည်းပြန်ပြီးတုံးတိန်သွားတွေ့ရပါမယ်အဲ့တော့ဈေးဒီကျွန်တော်ထင်တယ်လို့မျိုးတက်လိုက်ကျလိုက်ကဖြစ်ချင်သူဖြစ်တာမဟုတ်ပါဘူးတတ်မှတ်ထားတဲ့ range တွေရှိပါတယ်ဒီဈေးတစ်ခုတည်းတုံးတဲ့ဝယ်လို့ရှိရင်တိတ်တော့မလားအပြတ်ရမှာလား ဒီစက်တစ်ခုဒီရောင်းလို့ရှိရင်အမြတ်ရမှာလားတိတ်တော်ပါလားဆိုတာကိုရောင်းသူဘက်သူအားလုံးဒီအမြဲတမ်းစိတ်ထက်မှာထားပြီးမှအရောဝင်လုပ်နေကြအရောဝင်လုပ်နေကြပါတယ်အဲ့တော့စတော့မာကက်တွေမှာတလည်းကောင်းကွန်ပတီတီမာကက်တွေမှာလည်းကောင်းဖိုရင်အဲစ်ချိန်းမာကက်တွေမှာလည်းကောင်းကျွန်တော်အရောဝင်လောက်မယ်ဆိုရှင်ဘယ်လိုမျိုး၄၁တွေတုံးပြီးတော့မှ decision ချလက်ရှိတလေအဲ့တော့တို့ရဲ့ decision ချနိုင်စနစ်တချို့ရှိပါတယ်အဓိက domain နှစ်ခုရှိတယ်အဲ့ဒီမှာ fundamental analysis ဆိုတာရှိပါတယ်နောက်တစ်ခုက technical analysis ဆိုတာရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ genuine demand sayer decision အထူးသဖြင့် stock တို့ commodity တို့ချရအောင်လေဆိုရှင်ပေါ့เนาะမလုပ်မလဲဒီ domain နှစ်ခုထဲက concept တွေအသုံးပြပြီးတော့မှာဝယ်ရင်ကောင်းမလားရောင်းရင်ကောင်းမလားဆုံးဖြတ်ပါတယ်အဲ့တော့ fundamental analysis ဆိုတာကြည့်လိုက်ဆိုတော့ကျွန်တော်ရှင်းပြပြပေးပါမယ်အဲ့တော့ fundamental analysis ဆိုတာကြည့်လိုက်ဆိုတော့ company တွေနောက်တစ်ခုကနိုင်ငံတွေ commodity တွေရဲ့အခြေခံအချက်အလက်တွေကိုလေ့လာပြီးတော့မှာအကြောင်းဝယ်လို့တဲ့ decision ချတဲ့ license တစ်ခုဖြစ်ပါတယ်အဲ့တော့ stock အကြောင်းပဲပြောမှာဆိုရှင်တော့ company တွေရဲ့ financial statement တွေ company reports တွေ stock ratio တွေ တဲ့တွေကိုကြည့်ပြီးတော့မှာဒီစတော့တခုဒီဝယ်ဖို့တင့်သလားရောင်းဖို့တင့်သလားဆိုတဲ့အဆဒီဆီမျိုးချရဲနီးစနစ်တခုဟာအနလစ်စ်လောက်တဲ့အခြေခံပုံစံတခုဟာဖန်တမတ်အနလစ်စ်လို့ခေါ်ပါတယ်အဲ့တော့ဒါအုပ်ဟိုပါတော့မြန်မာလိုတိုက်ရိုက်ပြန်မယ်ဆိုရှင်တော့ဈေးကွက်မြားကိုအခြေခံကြာကြလေ့လာခြင်းဆိုပြီးတော့မှာပြန်မယ်ဆိုလို့ရှင်တော့အဲတဲနီးစံမြေလို့ထင်ပါတယ်ဒါပေမဲ့တက်တိုင်နေဆိုလို့ရှင်တော့ဖန်တမတ်အနလစ်စ်ကိုဖန်တမတ်အနလစ်စ်လို့ပဲမှတ်ထားပါ Okay အဲ့တော့ဖန်တမတ်အနလစ်စ်เนี่ยเทคนิค analysis တကယ်ရောက်ရှင်ဘယ်လိုဖြစ်လိမ့်ရှိတယ် ဒါကြတော့ many morning ဆိုါရှိပါတယ်အဲ့တော့ဒီဥစ္စာက Donald Trump election ဟောပေါ့နော်ဒီနိုင်ပြီးကစားမှာဈေးပါဖြစ်သွားလဲဆိုတော့အဲ့ချိန်မှာဈေးတက်သွားခဲ့တယ်ဗျနော်ဒီမှာဈေးတက်သွားခဲ့တယ်သူရဲ့ fat matter analysis ဆရာဆိုရှင် Donald Trump က election ကိုနိုင်ပြီးွားချိန်မှာဈေးကပါဖြစ်လို့တက်သွားတာလဲဆိုရင်သူပြောခဲ့ပါတယ်တကယ်ဆိုရင်တက်သွားခဲ့တယ်နောက်တစ်ခုကဒီမှာကြည့်မယ်ဆိုရှင်ရင် Donald Trump က election မှာနိုင်ခဲ့တယ် good price ကို လေထိရောက်စေမလဲဆိုတော့1400လို့ဘာလို့ပေါ့ရောက်စေပါမယ်ဆိုပြီးမှဖတ်တမန်တအနေနဲ့စစ်တေရခံပန်းခဲ့ပါဗျ။အဲ့တော့ market တကယ်တကယ်လက်တွေမှာမဖြစ်ခဲ့သေးတော့ကြည့်ရအောင်။တကယ်လက်တွေမှာဈေးနှုန်းကကျနေရိုင်ပေါ့မ။ Election Result ထွက်တဲ့ချိန်မှာဒုက္ခနဲ့ဆောက်တက်သွားတယ်။အဲ့ချိန်မှာတည်နေတဲ့အများကြီးပဲထွက်လာတယ်။တတ်တယ်ဆိုပြီးမှဒါပေမဲ့နောက်ပိုင်းကကျတော့ဘာဖြစ်လဲဆိုတော့ထောက်လျှောက်ကိုပြန်စင်းချလာတယ်။တတ်သွားတဲ့ခါကနိုင်ပိုင်းလည်းပဲတတ်သွားတာတကယ်လည်းအဲ့တည့်ရက်မှာကျသွားတဲ့ခါကရက်ပေါက်များစွာဇက်တိုက်ကျစင်းနေခဲ့ပါတယ်။အဲ့တော့ fdd about that technical ဘယ်လိုဒီကွာတလဲဆိုရဟာ우ကျွန်တော်တို့လေ့လာနိုင်မှာဖြစ်ပါတယ်။ bearish ဆက်စင်လာလဲဆိုတော့ဒီထိကိုဆက်စစ်လာပါတယ်။အဲ့တော့ကျွန်တော်အစပိုင်းမှာ fdd market တဲ့ technical ဘယ်လိုမျိုးဆက်ဆက်မှုရှိနေခဲ့တယ်လဲ။ market တစ်ခုဟာတက်လာခဲ့တယ်။ဒါဒီ technical concept တစ်ခုပါပဲ။အဲ့တော့ trend line လောက်ခေါ်ပါတယ်။နောက်ပိုင်းမှာထပ်ပြီးရှင်းပြပေးပါမယ်။ trend line violation ဖြစ်သွားပြီ။ trend line violation ဖြစ်သွားပြီဆိုရှင် market ကဆက်ချဖို့မြားလာပြီ။ဒါပေမဲ့အဲ့ချိန်မှာဘာဖြစ်လဲဆိုတော့ Donald Trump election နိုင်နေဆိုပြီးသတင်းထွက်လာတယ်။ Donald Trump election နိုင်နေဆိုပြီးသတင်းထွက်လာတယ်။ ထွက်တဲ့အချိန်မှာ market ကအပေါ်ဆောက်တက်သွားတယ်။အဲဆောက်တက်သွားတဲ့ဟာဘာလို့ခေါ် pool back လို့ခေါ်ပါလဲ။ဒါသူရဲ့ဖြစ်နေတဲ့ theory တစ်ခုပဲ။ပြည့်တဲ့ပြော်ဒီကောင်းဒီဒီဘက်မှာရှင့်လို့ရှိရင်ဈေးနှုန်းဒီဘက်မှာရှိရင်ဒါအဝယ်လို့ပြောလို့ရပါတယ်။ဒီအောက်မှာရှိနေဆိုရင်အကျလို့ပြောလို့ရတယ်ဆိုတော့အောင်းလို့ပြောလို့ရအကြောင်းဈေးနှုန်းဒီလာရလမ်းကြောင်းတိုင်းမှာဆက်စစ်နိုင်တွေ့ရပါလိမ့်မယ်။အဲ့တော့ဆုလို့ခြင်းတော့သူဒီ technical principle ကိုပို့ပြီးမှလိုက်နာကြရတွေ့ရပါလိမ့်မယ်။ဒါဒီရွှေဈေးကိုပြောတာပါ။ XAU ဆိုတာရွှေကိုပြောတာပါ။ အဲ့တော့ technical analysis ကဘာလို့လဲဆိုရှင်းပြမယ်ဆိုရှင် technical analysis ဆိုတော့ဈေးနှုန်းကိုလေ့လာတာဖြစ်ပါတယ်။ဘာကြောင့်ဒီဈေးနှုန်းတွေအတက်ကျဖြစ်တာလဲဆိုတာကိုကျွန်တော်တို့ splitext လို့ရှိပါတယ်။ technical analysis ကိုလေ့လာတဲ့အခါမှာကျွန်တော်တို့ chart တွေရှိရယ် technical indicator တွေရှိရှိပါတယ်။လူတွေရဲ့ sentiment တွေ။ဘာမစိုးတော့ဘယ်ညမစိုး။ဟိုမ COVID ဆိုရှင်လူတွေအများကြောက်ကြတယ်။ဟုတ်ပြီလား။နောက်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတော့မကြောက်တော့ပြန်အောင်။ဒါဒီလူတွေရဲ့ emotion လူတွေရဲ့ sentiment တွေ။ အဲ့တော့ financial market ကိုယူရှာစီရဲဟာဒီအလုံးဟာလူတွေရဲ့ emotional နေယူရှာစီတာအဲ့တော့ technical analysis မှာခုနပြောခဲ့တဲ့လိုပဲ technical indicator တွေ chart တွေပါတဲ့လိုမျိုးလူတွေရဲ့ emotion တွေလူတွေရဲ့ sentiment မျိုးကျွန်တော်ကအဓိကထားပြမှာလေ့လာပါတယ်အဓိကတော့ investment psychology ကိုကျွန်တော်လေ့လာပါတယ်